မင်္ဂလာပါကလေးတို့ရေဒီနေ့ဆရာမကပထမရက်မြန်မာစာအခန်းခွန်ကိုသင်ပေးမှာပါဒီခန်းခွန်မှာဆိုရင်တော့တရားလက္ခဏာတိမက်စရာပြီးနဲ့တွဲကြမှာတစ်ကိုသင်ပါမယ်အဲ့တော့ဒီရရှေ့ဆာမနာလေးကဆာမနာ54မှာရှိတာပါအဲ့ဒီတော့ဆရာမဆာမနာ54ကိုကြည့်ရအောင်နော်အဲ့တော့ဆာမနာ54မှာဆိုရင်တော့ကဗျာလေးတစ်ခုနဲ့အရင်ပြောပြထားတယ်ဒီကဗျာလေးရဲ့နာမည်ကစန်သစ္စာလို့ခေါ်ပါတယ်ဒီမှာစန်သစ္စာနော်အဲ့တော့စန်သစ္စာကဗျာလေးပေါ့နော်အဲ့တော့စန်သစ္စာဆိုတဲ့ကဗျာလေးကိုဆရာမကအရင်ဆိုပြမယ်နော်စန်သစ္စာလာကလေးဟာအဲ့ဒါရေးချပါဒီမှာဒါရေးချပုံစံလေးတဲ့လာကလေးရဟုတ်တော့နောက်တစ်ခုကကြတော့ပြောင်းမြန်လှဲ့ကဝစ်ဆန်ထိုးအဲ့ဒါတဝေထိုးဒီမှာလာလေးကခုနရိုက်ရေးချလေးနဲ့ပြောင်းမြန်လှဲ့ပြီးဝစ်ဆန်ထိုးလိုက်တော့အဲ့ဒါတဝေထိုးပါတဲ့နောက်တစ်ခုကတော့ရေအိုးကလေးရွက်လာရင်အဲ့ဒါလုံကြီးတင်အဲ့တော့ဒီမှာရေအိုးကလေးကိုသူကရွက်လာတယ်ဒီမှာလုံကြီးတင်ပုံစံလေးဟုတ်ပြီနော်လုံကြီးတင်မှာမျက်စံခက်လုံကြီးတင်စံခက်ဒီလုံကြီးတင်မှာဆိုလို့ရှိရင်မျက်စံလေးခက်လိုက်လို့ရှိရင်အဲ့ဒါကိုလုံကြီးတင်စံခက်လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့အဲ့ဒါလေးကိုတစ်ချက်ပြန်ပြီးတော့ကြည့်ရအောင်ဒီကဆရာမအစားဆုံးဆိုပြမယ်နော်စန်သစ္စာကဗျာတဲ့စန်သစ္စာလာကလေးဟာအဲ့ဒါရေးချပါပြောင်းပြန်လှဲ့ကဝစ်ဆန်ထိုးအဲ့ဒါတဝေထိုးရေဦးကလေးရွက်လာရင်အဲ့ဒါလုံကြီးတင်လုံကြီးတင်မှာမျက်စံခက်လုံကြီးတင်စံခက်ဟုတ်ပြီနော်အဲ့တော့တို့တမျိုးကဆရာမချပေးရလိုက်ဆိုကြည့်မယ်နော်စန်သစ္စာစန်သစ္စာလာကလေးဟာအဲ့ဒါရေးချပါပြောင်းမြန်လေကဝစ်ဆန်ထိုးအဲ့ဒါတဝေထိုးရေဦးကလေးရွက်လာရင်အဲ့ဒါလုံကြီးတင်လုံကြီးတင်မှာမျက်စံခက်လုံကြီးတင်စံခက်ဟုတ်ပြီနော်အဲ့တော့ဒါတို့တို့ဆိုကြည့်ကြပါအောင်စန်သစ္စာဟုတ်တယ်ဒါကတော့တောင်းလိုက်တာကဲနောက်တစ်ခုကကြတော့အာအာတရာများသင်ကြားကြစို့လားတဲ့အဲ့တော့ဒီမှာဆိုရင်အာရေအာအာရေချအာအာရေချဝစ်ဆန်နှလုံးပေါင်းအာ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 ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးဟာတွေဆရာမတို့ကတရာတွေကိုသင်ကြားမယ်တဲ့အဲ့တော့ဆရာမရှိရဆိုပြမယ်ဒါတော့တမျိုးကလိုက်ဆိုပါအောင်အာရေအာအာရေချအာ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 ရေးချဝစ်ဆန်နှလုံးပေါင်းအာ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 ရေးချကဒါမျိုးရေးချရှိတယ်ဒါမျိုးရေးချရှိတယ်ဟုတ်ပြီနော်အဲ့တော့ဒါလေးဆိုကြည့်ရအောင်ကာကြီးရေးကကာကြီးရေးချကာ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 ကြီးရေးချဝစ်ဆန်နှလုံးပေါင်းကာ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 စာလုံးရေးစာစာလုံးရေးချစာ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 လုံးရေးချဝစ်ဆန်နှလုံးပေါင်းစာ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 လင်ရေးစာစာလင်ရေးချစာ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 လင်ရေးချဝစ်ဆန်နှလုံးပေါင်းစာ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 ထသင်နူရေးထထသင်နူရေးချထထထထာစင်နူရေးချဝစ်ဆန်နှလုံးပေါက်ထားထာထာထာနာငယ်ရေနာနာငယ်ရေချာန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 ာငယ်ရေးချဝစ်ဆန်နှလုံးပေါက်နာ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 ရာကောင်ရေရရာကောင်ရေချာရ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 ာကောင်ရေချဝစ်ဆန်နှလုံးပေါက်ရာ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 ဟုတ်ပြီနော်အဲ့တော့ဒီဘက်ကတစ်ချံပြီးသွားပြီပြီးရင်ဒီဘက်ကတစ်ချံဝင်သွားမယ်ဒီမှာဆိုရင်ခါခွေအဲ့တော့လိုက်ဆိုမယ်နော်ခါခွေရေခခါခွေရေချာခါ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 ခွေရေချာဝစ်ဆန်နှလုံးပေါက်ခါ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 ငယ်ရေခခါငယ်ရေချာခါခါခါကငရေးချဝစ်ဆန်နှလုံးပေါက်ကကကက
ngai nga ngai cha nga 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 ngai cha wasan long bao nga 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 tari cha da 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 tari cha wasan long bao da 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 ba zao yi ba ba zao yi cha ba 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 zao yi cha wasan long bao ba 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 wa yi wa wa yi cha wa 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 yi cha wasan long bao wa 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 ho bi ya me no pero no de me na lo puse ji ya ao အဲ့တော့ဒီမှာဆိုရင်ဆရာမတို့ကခါခွေခါငေငါနောက်ခုကဒါရီပါဇောဝအဲ့ဒီ၆လုံးကိုမောက်ချနေရေးရပါတယ်တဲ့ကြံကြံသမျှကိုတော့ဘီရခရဝိုက်ချရေးရပါတယ်အဲ့တော့မောက်ချဆိုတာကဘယ်လိုဟာလေးလဲဆိုတော့ဒီဟာလေးကမောက်ချ sorry ဒါလေးကဝိုက်ချဒါလေးကမောက်ချဟုတ်ပြီနော်အဲ့တော့ဒီဘက်ကမောက်ချဒီဘက်ကဝိုက်ချဟုတ်ပြီနော်အဲ့ဒါလေးကပြောပြထားတာအဲ့တော့ဒီမှာခါကငါနဲ့ဓာပဝ6လုံးကိုမောက်ချကြံကြံသမျှ BX ခရဝိုက်ချရေးကြပါဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်ပြန်ကြည့်မယ်ဆိုရင်ဒီမှာခါကငါနဲ့ဓာပဝဒီ6လုံးကိုမောက်ချကြံကြံသမျှ BX ခရဝိုက်ချရေးကြပါဟုတ်ပြီနော်အဲ့တော့အဲ့ဒါလေးကိုပြောပြထားတာရမယ်နော်အဲ့တော့ဆရာမတစ်ခါပြန်ဆိုပြမယ်နော်ခါကငါနဲ့ဓာပါဝ6လုံးကိုမောက်ချကြံကြံသမျှ BX ခရဝိုက်ချရေးကြပါရမယ်နော်အဲ့တော့လိုက်ဆိုပါအောင်ခါကငါနဲ့ဓာပါဝ6လုံးကိုမောက်ချကြံကြံသမျှ BX ခရဝိုက်ချရေးကြပါဟုတ်ပြီနော်အဲ့တော့နောက်တစ်ခုဆက်ကြည့်ရအောင်ဒီစာလုံးလေးထောက်ပြီးတော့ကျွန်တော်ဖတ်ကြည့်မယ်နော်အဲ့တော့ဆရာမရှင်းရချပေးမယ်တော့ဒီမှာနောက်ကလိုက်ဆိုမယ်နော်လာရီလာလာရီချာလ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 ာရီချဝစနလုံးပေါင်းလာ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 ဝါရီဝဝါရီချာဝါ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 ရီချဝစနလုံးပေါင်းဝါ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 ဟုတ်ပြီနော်အဲ့တော့ဒါကဝိုက်ချဒါကမောက်ချရမယ်နော်ကဲနောက်တစ်ခုကဲဒီတစ်ခါကျရင်ဆရာမတို့ဒါလေးဆိုကြည့်မယ်ဟုတ်ပြီနော်ဒါပါပုံလေးလေဟုတ်တယ်ဆရာမပုံလေးအဲ့တော့ဆရာမတို့ဒါလေးကိုဆိုကြည့်မယ်စာလင်ရေးစရောက်ောက်ရေးချာရစေရမာယီမစေယမဟုတ်ပြီနော်အဲ့တော့တရုတ်သမီးတို့ကဒီထဲမှာလိုက်ရေးရမယ်စေယမဆိုပြီးတော့ဒါလေးကိုလိုက်ရေးပေးရမယ်နော်စာအုပ်ထဲမှာလိုက်ရေးရမယ်နောက်တစ်ခုစပါတဲ့စာလုံးရေးစပါဇော်ရေးချဝစနှလုံးပေါက်ပါစပါဟုတ်ပြီနော်အဲ့တော့တရုတ်သမီးတို့ဒီအောက်မှာရေးပေးရမယ်ရမယ်နော်ပြီးရင်နောက်တစ်ခုဝါရေးချဝစနှလုံးပေါက်ဝါဟုတ်တယ်အဲ့တော့ဒီလေအောက်မှာအဲ့ဒါလေးရေးပြရမယ်ပြီးရင်နောက်တစ်ခုငါရေးချဝစနှလုံးပေါင်းငါအဲ့တော့ဒီစာလုံးထဲမှာငါလို့ရေးပြရမယ်ဟုတ်ပြီနော်ဒီတစ်ခါတော့သမီးတို့ဆိုကြည့်ပါအောင်စာလေးရေးစဟုတ်တယ်ဒါလေးဆိုကြည့်မယ်စာလုံးရေးစစပါနောက်တစ်ခုဝါရေးချဝါပြီးနောက်တစ်ခုငါရေးချဝစနှလုံးပေါင်းငါဟုတ်ပြီနော်အဲ့တော့တော့သူတို့ကစောက်ထဲမှာလည်းလိုက်ရေးမယ်နော်နောက်တစ်ခုဆရာမရှင်းရနေချပြမယ်ကာကြီးရေကစာလုံးရေးချဝစနှလုံးပေါင်းစာကစားစာလုံးရေးစကစားစရောက်ောက်ရေးချာရကစားစရာရမနော်တော့ဒီလိုဆိုကြည့်ပါဦးကာကြီးကအဲ့တော့ကစားစရာကိုဒီအောက်ကစာလေးမှာရေးပြရမယ်ဟုတ်ပြီနော်ကာကြီးကစာလုံးရေးချဝစနှလုံးပေါင်းစကစားစာလုံးရေးစ
ကစားစရောက်ရောက်ရေးချာရကစားစရာဆိုပြီးတော့ဒီအောက်ကမြင်းကြောင်လေးမှာရေးပေးရမယ်နော်နောက်တစ်ခုဒါလေးကြည့်ရိုက်လိုက်ဆိုရအောင်ဖောက်ထုံရေဖလာရေးချဝစံနှလုံးပေါင်းလာဖလာဟုတ်ပြီနော်အဲ့တော့ဒါကလို့ဆိုကြည့်ပါအောင်ဖောက်ထုံရေဖအဲအဲ့တော့ဖလာကိုလည်းဒီအောက်ကမြင်းကြောင်မှာရေးပေးရမယ်နောက်တစ်ခုလိုက်ဆိုမယ်နော်ရာကောင်ရေရထဇနူရေးချဝစံနှလုံးပေါက်ထားယထာဆိုကြည့်ပါအောင်အဲ့တော့ဒီထဲမှာရေးရမယ်ဟုတ်ပြီနော်နောက်တစ်ခုတရားလေးပါစာရေးပါဝရေးချဝပဝဆိုကြည့်ပါအောင်အဲ့တော့ဒီအောက်မှာပဝလို့ရေးရမယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုနာငယ်ရေနာကံငယ်ရေးချဝစံနှလုံးပေါက်ကနဂါဆိုကြည့်ပါအောင်အဲ့တော့ဒီထဲမှာလည်းနဂါဆိုပြီးတော့စာကြောင်လေးထဲမှာရေးရမယ်ဟုတ်ပြီနော်နောက်တစ်ခုကာကြီးရေကစာလုံးရေးချဝစံနှလုံးပေါက်စာကစားသူကကစားနေကြတယ်ဟုတ်ပြီနော်အဲ့တော့တော်တော်ဆိုကြည့်ပါအောင်ဟုတ်ပြီအဲ့တော့ဒီရောက်မှလည်းကစားဆိုပြီးတော့ရေးပေးရမယ်နောက်တစ်ခုအာရီအစာလုံးရေးချဝစံနှလုံးပေါက်စာအစအာရီအအစအစာလုံးရေးချစာအစအစဟုတ်ပြီနော်အဲ့တော့တအားတို့ဒီရောက်မှအစာစာလုံးရေးရမယ်နော်ကဲဆိုပြပါဦးဟုတ်တယ်ဒီကနောက်တစ်ခုကဲနောက်တစ်ခုကဒီစာလုံးလေးတွေကိုစီပြီးတော့ရွတ်ဆိုကြည့်မယ်เนาะရွတ်ဆိုပြီးတော့တာဝတ်တမန်စာအုပ်ထဲမှာရေးရမယ်အရင်ဆုံးဆရာမချပေးမယ်เนาะညာရေညာအာရေအညာအခကွေချာခညာအခဆိုကြည့်ပါဦးနောက်တစ်ခုလာရေလာตาเยชาตาลาตาตาเยชาตาลาตาตาเอตาวตมรุซูบาโอโอปีนาวตะจังกาจีเยกะซาลองเยชาวะซันนะลงบาวซากะซามาเยมะกะซามะลาเยชาวะซันนะลงบาวลาကစားမလားအဲ့တော့တမန်တော်ဆိုကြည့်ပါအောင်ဟုတ်ပြီနောက်တစ်ခုနာငယ်ရေးချဝစံနှလုံးပေါင်းနာမာယေမနာမလာရေးချဝစံနှလုံးပေါင်းလာနာမလားဟုတ်ပြီဆိုကြည့်ပါအောင်ဒါတို့တမီးတို့ဟုတ်ပြီအဲ့တော့ညအခါလာတာတာကစားမလားနာမလားဟုတ်ပြီနော်အဲ့တော့ညအခါလာတာတာကစားမလားနာမလားဟုတ်ပြီကဲဒီတစ်ခါနောက်တစ်ခုသွားရအောင်ဆရာမရှေ့ချပေးမယ်နော်အာယေအစာလုံးရေးချဝစံနှလုံးပေါက်စာအစအာယေအအစအစာလုံးရေးချစာအစအစနောက်တစ်ချောင်းကတောက်တမီလာလေးဒီစာကြောင်းလေးကိုပြန်ဆိုကြည့်ပါဦးဟုတ်ပြီနောက်တစ်ချောင်းဆိုကြည့်မယ်နော်ဝါရေးချဝစံနှလုံးပေါက်ဝါစာလုံးရေးချဝစံနှလုံးပေါက်စာဝါစာပါစာရေးချပါဝါစာပါဒီကတော့တို့ဆိုကြည့်ပါဦးဟုတ်ပြီနောက်တစ်ချောင်းနောက်တစ်ချောင်းကအာရီအตาเยชาวะสะนะลงปอกตาอะตาปะสาเยชาปาอ
Etapa Taita. Etapata. Laicha with standalone bow la. Etapatala. Obedi kata termusuci bow. Lalu jauh. Ngai cha we sen long bang nga ba da yi cha ba nga ba da yi da nga ba da da yi cha we sen long bang la nga ba da la obi so ji wa o obi ke li ka se ma go long lai cha bi me no Esa, esa, wasaba, eta padala, ngapadala, hobi, esa, esa, belu sama le, hobi, wasaya meno, ke, di kasih mata pulung supaya me, tahu tuh mata pulung nongai lain sumeno, esa, esa, wasaba, eta padala, ngapadala. Hobi, kanal aku lagi suci meh.